အားလုံးပဲမင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေဒီနေ့ကတော့ Day 31ဖြစ်ပါတယ်ဒီနေ့31ရက်မြောက်နေ့မှာဘာကြောင်းအရာကိုသင်သွားမလဲဆိုတော့ Microsoft Publisher အကြောင်းကိုသင်သွားမှာဖြစ်ပါတယ်ဆိုတော့ Microsoft Publisher ကိုအရင်ဖွင့်လိုက်ပါမယ်ဖွင့်ပုံဖွင့်နည်းကတော့ Word Excel PowerPoint တွေဖွင့်တာနဲ့အတူတူပါပဲ Desktop ပေါ်မှာရှိတယ်ဆိုရင် icon ကိုနှစ်ချက် double click နှိပ်ပြီးတော့ဖွင့်လို့ရတယ်ဒါမှမဟုတ် step menu ထဲမှာရှိတယ်ဆိုလို့ရှိရင်လည်း Publisher ကိုရှာပြီးတော့ single click နဲ့ဖွင့်လို့ရတယ် Hori taskbar ပေါ်မှာရှိတယ်ဆိုရင်လည်း taskbar ပေါ် icon ကို single click နဲ့ဖွင့်လို့ရတယ်အကယ်၍ကိုကရှာချင်တယ်ဆိုရင်ဒီမှာ type here to search မှာ click ချပြီးတော့ pub လို့ရိုက်လိုက်လို့ရှိရင်ပေါ်လာပါပြီ Publisher လို့ဆိုတော့ဒါ Publisher ပွင့်သွားပြီပေါ့ဆိုတော့ဒီနေရာမှာမေးစရာရှိပါတယ် Publisher နဲ့ Word နဲ့ပါကွာလဲ Publisher နဲ့ Word နဲ့ပါကွာလဲဆိုတော့ Microsoft Word ကကြတော့သူက general use ဖြစ်တယ်သူ့မှာ function တွေအများကြီးပါတယ်သူကအထွေထွေသုံးဖြစ်တယ် Publisher ကကြတော့အဓိကအားဖြင့်ဘာကို focus လုပ်တာလဲဆိုတော့ style တွေ template တွေကိုသူကအဓိက focus ထားတယ်focus ထားတာဖြစ်ပါတယ်အထူးသဖြင့် magazine တို့မျက်နှာဖုံးတို့ certificate တို့ဒီလိုပုံစံတွေအတွက်အဓိကအသုံးပြုတာဖြစ်ပါတယ်ဆိုတော့တို့နှစ်ခုရဲ့ကွာခြားချက်ကဒါပါဆိုတော့ဖွင့်ဖွင့်ရှင်းဒီလိုမြင်ရမယ် blank တဲ့ဒီမှာစာရွက် site ရှိတယ်เนาะblank မှာ portrait လား landscape လားဆိုတာရှိတယ်ကိုက portrait ကိုလို့ရှိရင် portrait ကိုရွေး landscape ကိုယူရှင် landscape ကိုရွေးဒါဆိုလို့ရှိရင်ဒီလိုပုံစံလေးရှာလိမ့်မယ်ဒီဘက်မှာ file ဆိုရဲ tab ရှိတယ် file tab မှာဆိုလို့ရှိရင်ဒီမှာ info ဆိုတာရှိတယ်เนาะ info ဆိုတာရှိတယ်ဒီ info မှာဆိုလို့ရှိရင်တော့ဒီ business information ပေါ့เนาะအဲ့ဒီမှာဆိုရင်ဒီဟာကိုဘယ် account နဲ့သုံးနေတာလဲဆိုရင်ဒီမှာဒီ account နဲ့သုံးနေတယ် organization name ဆိုတာကတော့ဒီ laptop ရဲ့အမျိုးအမည်ပါလဲ HP စသဖြင့်ဖော်ပြထားတာပေါ့เนาะအဲ့ဒါတွေကကို edit လုပ်ချင်လုပ်လို့ရတယ်ဒါပေမဲ့အရေးမကြီးတော့မပြောတော့ဒီမှာ new ဆိုတာရှိတယ် new ကိုနှိပ်လိုက်ပြီးရင်ဒီမှာကိုကြိုက်တာတွေယူသုံးလို့ရတယ်ဒီမှာ address လိပ်စာကတ်တွေပါတွေလုပ်မယ်ဆိုရင်ဒီ photo address ဆိုတာကိုယူပြီးတော့သုံးလို့ရတယ်baby photo album ပြုလုပ်မယ်ဆိုရင်ဒီမှာ baby photo album ရှိတယ် thank you letter ရေးမယ်ဆိုရင်ဒီမှာ thank you letter thank you cat ဆိုပြီးရှိတယ်เนาะ thank you cat ဒီပုံစံလေးတွေလည်းသုံးလို့ရတယ်ဒါကကိုပိုင်မဖန်တီးတတ်ဘူးကိုပိုင် create မလုပ်တတ်ဘူးဆိုရင်သူလုပ်ပြီးသားဟာတွေကိုကိုကအစင်းသိယူပြီးတော့သုံးရုံပဲဖြစ်ပါတယ်ဒီမှာ birthday invitation မွေးနေ့ဖိတ်ကြားတာတွေပါတယ်ကိုကကိုလုပ်တဲ့ရင်ကိုကကိုလုပ်မယ်မလုပ်တဲ့ရင်သူပေးထားတာတွေယူသုံးရုံပဲ template တွေအများကြီး design တွေအများကြီးရှိပါတယ်ဆိုတဲ့ခါကြလို့ရှိရင်ဆရာတို့ကနေပြီးတော့ဒီမှာ personal ရှိမယ်ဒါကတော့ online ကိုသုံးရတယ် personal ဆိုလို့ရှိရင်ဒီမှာ personal အရာပေါ့နော်ဒီဘက်ရှမ်းမှာ category ဆိုပြီးအုပ်စုလေးတွေခွဲထားတယ် personal ရှိမယ် cat ရှိမယ် level ရှိမယ် event ရှိမယ် business ရှိမယ် business ကိုထောက်လိုက်မယ် business ဆိုလို့ရှိရင် business နဲ့ပတ်သက်တာဒီမှာကြီးကြာလာတယ်เนาะ business နဲ့ပတ်သက်တာကြီးကြာလာမယ်ကဲဟုတ်ပြီကိုကပြန်ထွက်လိုက်မယ်personal ဆိုတာလေးကိုထောက်လိုက်မယ်ထောက်လိုက်ပြီးတော့ဒီမှာ education ဆိုရင်လည်း education နဲ့ပတ်သက်တာလေးကိုထောက်လိုက်လို့ရတယ်ဟောဒါဆိုလို့ရှိရင်ဒီမှာ education နဲ့ပတ်သက်တာပေါ့နော်ဒါပေမဲ့ဒီမှာလောလောဆယ်ကတော့ဒီမှာword အမျိုးအစားဆိုရင်ဒီမှာ word အမျိုးအစားပေါ့ PowerPoint အမျိုးအစားဆိုရင် PowerPoint အမျိုးအစားပေါ့ PowerPoint အမျိုးအစားနဲ့ဆိုရင်တော့ဒါရှိတယ်တဲ့ web file အမျိုးအစားနဲ့ဆိုရင်တော့ဒါရှိတယ်လို့ပြောတယ် personal ကိုပြန်သွားလိုက်မယ်home ကိုပြန်လာရှင်ဒီ home ကိုနှိပ်လိုက်မယ်ဒါမျိုးလေးတွေသုံးကြတာပေါ့ဆိုတော့ဒီဘက်က open တို့ save တို့ say as တို့ print တို့ဒါတွေကအတူတူပဲ share တို့ဒါတွေကသိပြီးသားတွေ close ဆိုတာပိတ်တာဒါတွေသိပြီးသားပဲဆိုတော့ဒီမှာ template တစ်ခုယူလိုက်ပြီပေါ့ယူလိုက်ပြီဆိုလို့ရှိရင်ဒီမှာစတင်ပြီးသုံးလို့ရပြီစတင်ပြီးသုံးဖို့ဒီမှာစာရိုက်မယ်ဆိုရင် draw text box ဆိုတာရှိတယ် draw text box ကိုယူလိုက်တယ်ပြီးတော့ဒီမှာဒီလိုမျိုးလေးဆွဲလိုက်မယ်ဒါဆိုလို့ရှိရင်ဒါ text box ရပြီပေါ့နော်ဒါ drag and drop နဲ့ဆွဲတာပါအဲ့ဒီမှာဆိုလို့ရှိရင်ကိုရီးယားဒီမှာစာရေးမယ်စာလုံးရဲ့ဒီ font box မှာစာလုံးအမျိုးအစားတွေရွေးလို့ရတယ်စာလုံး site တွေကိုရီးယားသွားပြီးတော့ရွေးလို့ရတယ်ဥပမာအားဖြင့်ဒီမှာဆိုရင် use computer လို့ရိုက်လိုက်မယ်
စာကို select မှတ်လိုက်မယ် center ကိုပို့ရှင်တယ်ဆိုလို့ရှိရင်ဒီမှာ alignment ဆိုတဲ့ group ရှိတယ်အသေးစိတ်ရှိတယ်ဒါကအပေါ်ဘက်ဒီ alignment တွေဖြစ်တယ် left align မှာ top ပေါ့နော် top middle ဒီ bottom ဆိုပြီးတော့ရှိတယ်စာကိုဒီဟာရဲ့အပေါ်ဘက်အရှမ်းကိုတင်ပြီးရေးမှာလားအလဲကြကြရေပြင်းကြီးမြင်းလိုပဲအလဲကြကြရိုက်မှာလားဒါမှမဟုတ်အောက်ရှည်ကိုထားပြီးရိုက်မှာဒီမှာအပေါ်မှာဆိုရင်အပေါ်လက်ဝဲအပေါ်အလဲကောင်းဆိုတာရှိတယ်အောက်အလဲကောင်းဆိုအောက်ကိုကတ်သွားမယ် center center horizontal လဲ center vertical လဲ center ဆိုရင်သူ့ကိုယူရမယ်ဒါဆိုဒီလိုလှလှပပလေးရမယ်ဆိုတော့ဆရာတို့ကဒီမှာ word style ထဲမှာဆရာတို့ကစာလုံးတွေကိုကြိုက်တယ်လို့ပြင်လို့ရသေးတယ်ဒါမျိုးလေးတွေပြင်လို့ရတယ်ဒါမျိုးလေးတွေတစ်ခုချင်းစီကိုကြိုက်တယ်လို့ပြုလုပ်လို့ရပါတယ်ပြီးတဲ့အခါမှာတော့ဆရာတို့ကနေပြီးတော့ဒီမှာလုပ်လို့ရသေးလဲဆိုလို့ရှိရင် home tab မှာဆိုလို့ရှိရင်တော့ဒီမှာစာရေးတာတွေရှိမယ်နော်အဲ့ဒီ home tab ကစာရေးတာဒီ draw text box နဲ့တွဲပြီးတော့ဆရာတို့ရေးရတာဖြစ်တယ်ဒီမှာစာလုံး size 36ဖြစ်နေတယ်အကဲက48ဆိုလို့ရှိရင်လည်း48ထားလို့ရတယ် sorry select မှတ်ဖို့တော့လိုတာပေါ့နော်ဒီစာကို select မှတ်ဖို့တော့လိုတယ်အမှ48ဆို48ကြီးသွားမယ်ပေါ့နော်အဲ့ဒါလေးကိုပြောတာပြီးတော့ဆရာတို့ကဒီမှာကွက်ပြားရှားနာတာတစ်ခုကပါလဲဆိုတော့ home tab မှာဆရာတို့ဒီမှာ shape ဆိုတာပါလာတယ်အရင်တော့ကကျတော့ insert ထဲမှာ shape ပါတာ publisher မှာကျတော့ home tab ထဲမှာဆရာတို့ shape တွေပါတာကိုတွေ့ရပါတယ်ဥပမာအဖြစ်ဆရာတို့ကဒီမှာ smile face ဆွဲမယ်ဆိုရင် smile face ဆွဲလိုက်လို့ရတယ်နော်အဲ့ဒါကိုမှဒီမှာ shape ထည့်လိုက်တဲ့အတွက် format tab ပေါ်လာတယ်အဲ့ဒီထဲမှာကိုကြိုက်တာတွေလုပ်လို့ရတယ်ဥပမာအဖြစ် shape face ဆရာတို့ကဒီလိုပုံစံလေးတွေထည့်မလားထည့်လို့ရတယ်နော်နောက်တစ်ခါ insert tab ကိုဆက်ပြီးတော့လေ့လာကြမယ် insert tab ကိုဆက်ပြီးလေ့လာမယ်ဆိုလို့ရှိရင်ဒီမှာ table ဒါ table ဘယ်လိုထည့်လဲထည့်ပုံထည့်နည်းရတော့ဒါသိပြီးသားဖြစ်တယ်ဟုတ်ပြီနောက်ပြီးလို့ရှိရင် picture ထည့်တာလည်းသိတယ်ကွန်ပျူတာက picture ထည့်တာရှိတယ် online က picture ထည့်တာရှိတယ်နောက်ပြီးရင် shape ထည့်တာဒါတွေကသိပြီးသားဖြစ်တယ်ဟုတ်ပါပြီကိုရီးယားနေပြီးတော့ဒီမှာဒီကောင်လေးကိုနောက်တစ်ခုအနေနဲ့ယူရှင်တယ်ဆိုလို့ရှိရင် right click ခောက်လိုက်ပြီး insert page ဆိုတာကိုနှိပ်လိုက်နော်အဲ့လိုဆိုရင်ဒီလို box လေးကြလာတယ်အဲ့ဒီမှာသူကရွေးစရာနှစ်ခုရှိတယ် after current page ဒီစာရွက်ရဲ့ after အောက်မှာပေါ်မှာလားဒီစာရွက်ပြီးရင်ပေါ်မှာလားဟုတ် before ဒီစာရွက်ရဲ့ရှေ့မှာပေါ်မှာလားလို့ပြောတယ် after ဆိုတာလေးကိုရွေးပြီးတော့ okay နှိပ်လိုက်မယ်ဒါဆိုရင်သူ့အောက်မှာစာရွက်တစ်ရွက်ထည့်ရောက်လာပြီဆိုတော့ဆရာတို့ insert tab ကိုသွားမယ် insert tab ထဲမှာပါရှိလဲဆို building block ဆိုပြီးတော့ဒါတွေအကုန်လုံးကသုံးလို့ရတယ်ပေါ့ဥပမာအပြင်ဆရာတို့ advertisement ဆိုလို့ရှိရင်ဒီမှာကြော်ညာ design တွေဆရာတို့သုံးလို့ရတယ် discount ချတာတွေဘယ်လောက် discount လို့ပါတယ်ဒါတွေအကုန်လုံးကဆရာတို့သုံးလို့ရတယ်ဒါတွေယူသုံးလို့ရတယ် color တွေ setting ရှိန်လို့ရတယ်ဆိုတော့ဒီမှာ calendar ပြက်ကလေးသုံးမယ်ဆိုရင်လည်းဆရာတို့ကပြက်ကလေးယူသုံးလိုက်လို့ရတယ်ကိုကြိုက်တဲ့ပြက်ကလေး design ကိုရွေးပါဒီ design လေးကြိုက်တယ်ဆိုရင်ဒီ design ရွေးလိုက်ဒီမှာဆိုရင် quantity ပဲအခု August 21 2021ခုနှစ် August လ quantity ပဲเนาะဒီနှစ်ဒီလအလိုလျောက်ထည့်ပေးသွားတယ်ဒါမျိုးပြက်ကလေးတွေပါတယ်လုပ်မယ်ဆိုရင်လည်းအရန်ကောင်းတယ်ဆိုတော့နောက်ထပ် page တစ်ခုထပ်ထည့်မယ် insert page ဒီမှာအများကြီးသုံးလို့ရပါတယ်အကဲဆရာတို့ကဒီ advertisement အနေနဲ့သုံးမယ်ဆိုရင်လည်း advertisement ပါဒီမှာကိုကြိုက်တာလေးကိုယူသုံးမယ်ယူသုံးပြီးတော့ဒီလို share လိုက်လို့ရတယ်ဆရာတို့ဒီမှာ share လိုက်ပါဒါသူပေးထားပြီးသားပုံစံပေါ့ကိုယ့်အကိုဖန်တီးမယ်ဆိုလို့ရှိရင်လည်းဆရာတို့ဒီမှာပြောခဲ့သလို home tab ထဲက draw text box နဲ့အခုလိုပဲဆွဲမယ်ဆွဲပြီးတော့အဲ့ဒီထဲမှာအခုလိုကိုယ်ပိုင် design လေးတွေဖန်တီးကြတာပေါ့အဲ့လိုမလုပ်တတ်ဘူးဆိုရင်တော့သူပေးထားတာတွေသုံးလို့ရတယ်ဒီမှာဒီပုံလေးဆိုရင်လည်းဆရာတို့အစားထိုးလို့ရတယ်ဘယ်လိုအစားထိုးမလဲဒီပုံလေးကိုဆရာတို့ကနေပြီးတော့ဒီမှာဒီပုံလေးကိုဆရာတို့ကနေပြီးတော့ဒီမှာကိုကြိုက်တယ်လို့သုံးလို့ရတယ်ဒီပုံလေးပေါ်မှာဆရာတို့ right click ခောက်လိုက်ပြီး change picture ဆိုတာရှိတယ်အဲ့ဒီမှာ change picture ကိုနှိပ်လိုက်ရင်ဒီမှာပွင့်လာလိမ့်မယ်ထုံးစံအတိုင်း online ကယူမှာလား offline ကယူမှာလားပြောတယ်ဆရာတို့က work offline ဆိုတာကိုရွေးလိုက်မယ်ရွေးလိုက်ပြီးတော့ဆရာတို့ရဲ့ကိုယ့်ရဲ့ photo ရှိတဲ့နေရာကိုသွားလိုက်ပေါ့ဥပမာအဖြစ်ဆရာတို့ကနေပြီးတော့ဒီပုံလေးကိုယူသုံးလိုက်မယ်ဒါဆိုရင်ဟောဒီကောင်မလေးပုံနော်celebrity ကောင်မလေးပုံကပေါ်သွားမှာပေါ့နော်
ဒီမှာဒီစာတွေကလည်းတစ်ခုချင်းစီကိုကြိုက်တယ်လို့အစားထိုးလို့ရပါတယ်ဒီမှာဆိုလဲ organization ဆိုတဲ့နေရာမှာလည်းကိုယ့်ရဲ့ logo ကိုအစားထိုးလို့ရတယ် right click ခောက်မယ် right click ခောက်ပြီး change picture ဆိုပြီးတော့ပြောင်းလို့ရပါတယ်နော် remove picture ဆိုရင်တော့ပုံကိုဖြတ်ပလိုက်မှာဖြစ်ပါတယ်ဒီပုံလေးကပုံနေတယ်ဖြတ်ရှင် delete နဲ့ဖြတ်လိုက်ဒါ publisher အသုံးပြုပုံကိုဒါအခြေခံသဘောတရားတွေကိုရှုံငုံပြီးတော့ publisher ရဲ့အကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်ဒီနေ့ပြောပြခဲ့တဲ့အကြောင်းအရာတွေအားလုံးကိုနားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလဲကောင်းစွာအသုံးချနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်